လိုနေပြီဆိုတော့ကျွန်တော်မြင်ရတယ်။ဘာကြောင့်လဲဆိုတော့ဘယုတ်ဒုက္ခမဟုတ်ကမဟုတ်ကဒုက္ခယုတ်ကအနတ္တဘလုတ်ရှတပုတ်ပန်း40ဒီအကုန်လုံးပြောဆိုနေတာတွေလှုပ်ဆောင်နေရတွေကိုထိမ့်ကြောက်မဲ့အဖွဲမရှိဘူး။ငါစကားနိုင်နွားရအကုန်လုံးပြောနေတယ်ပြောနေကြတယ်လှုပ်နေကြတယ်ထိမ့်ကြောက်မဲ့အဖွဲမရှိဘူးဖြစ်နေပြီ။အဲ့တော့ဘာကြောင့်ပြောရသလဲဒီတော်လိုင်းကြီးနိုင်ဖို့အောင်ဖို့ဆိုရင်ခုနကဟာဒီကျွန်တော်ကလုပ်ဖို့လုပ်ရမယ်ရှေ့အောင်လုပ်ရမယ်လीရှေ့အောင်လုပ်ရမယ်ဆိုရင်လုပ်ရကိုအဲ့ဒါဒီကလိုရနေပြီလိုရနေပြီရန်သူကိုဘလို့ညင်ညွန်းနေချမလဲလိုရနေပြီနော်ဟာအခုကြတော့တိုက်ခိုက်ချင်တာပဲမြေပြင်ပေါ်ကခေါင်းဆောင်တွေကိုဗျာပောက်ပန်း40နဲ့ပြားမတန်အောင်လိုက်ပြီးတော့နံပါတ်ဖြတ်ပြီးတော့သုံးပြောဟမ်အောက်တန်းကြတဲ့အတင်းအဖြင်းအပိန်ဖျုပ်တာဝါစာရီနဲ့ပြောအုတ်စုဖွဲ့ပြီးပြောကဘာနဲ့ငါနေပြောအဲ့ဒါကြီးကိုထိန်းချောင်းမှုလုံနေပြီအဲ့တော့ NUG ကိုထိန်းချောင်းတကားဆိုပြီးတော့စောင့်ကြည့်ခဲ့တဲ့အချိန်မှာ NUG ဒီထိန်းချောင်းနိုင်စွမ်းမရှိတယ်လို့ထင်ကြောင်းဖို့စန္ဒလည်းမရှိဘူးဒါမှတရားပဲမြင်ရတဲ့ကိစ္စဘာတော့မရှိတလဲဆိုတော့ပါဝင်ပတ်သက်မှုတွေရှိနေပုံရတယ်ရှင်းရှင်းလေးပဲနောက်ဆုံးချိန်ထိ energy အောက်ကိုပေးလိုက်ပြီး energy ရဲ့ COC အောက်မှာရှိတဲ့တရင်လေးရင်းကစာထက်ထုတ်သွားသည်တ energy ရတယ်ဝင်တော့မညီညွတ်လဲလုံနေတယ်ဂုံချောနေတယ်သွေးခွဲနေတယ်အဲ့ဒါမာလာကြိုက်တယ်ယူဂျီတွေကိုမြို့နယ်ပကဖတွေနဲ့မပတ်သက်ပါနဲ့လို့တော့ပြောပြပါတဲ့ယူဂျီအကြောင်းလဲကျွန်တော်ကောင်းကောင်းလေးသိတယ်ပါသွားထိုးကျွေးခံလိုက်ရတာလေเออพอดีจ้ะสรแล้วจนตีอ่ะอะတော့ဒီနေ့ကျွန်တော်ပြင်ပြခြင်းနဲ့နောက်တစ်ချက်ကအဲ့ဒီအဖွဲ့ကြီးတွေအဖွဲ့ကြီးတွေအဖွဲ့ကြီးတွေနာမည်ခံထားသောအဖွဲ့ကြီးတွေဗန္ဓာရေးဌာနစည်ရင်းစစ်ဌာနเนาะခင်ဗျတွေ့ကြရခင်ဗျဗန္ဓာရေးဝန်ကြီးอ่ะဟိုကိုယောက်ျားဖြစ်နေပြီးတော့စည်ရင်းစစ်ကကိုမိန်းမဖြစ်နေဘယ်နဲ့လုံးမှာသဘောတရားပြောတာကျွန်တော်တီးလို့ပြောတာမဟုတ်ဟုတ်ကြမှာလဲဟုတ်မှာကျွန်တော်မသိတဘောတရားပြောပြတာအဲ့တော့ဘဒူနဲမှာမပတ်သက်တဲ့လွတ်လပ်သောဥပဒေပညာရှင်များစုဖွဲ့ထားတဲ့အစုဖွဲ့ကနေပြီးတော့ပြည်တော်စုတရားရုံးချုပ်ပုံစံမျိုးနဲ့ oversee လုပ်ပြီးတော့ထိန်းချောင်းဖို့လုပ်နေပြီ check and balance လုပ်ဖို့လုပ်နေပြီစဉ်းစားကြည့်ဗျာအခုကြတော့သူတို့တက်ခတ်ခြင်းနဲ့ပုဂ္ဂိုလ်ရဲ့အဖွဲ့စည်းကြတော့သူကသူ့တပည့်တွေကကိုနာမဟိုလူတတ်တယ်ဒီနာမလူဆာဟာဩဂရာကြီးရဲ့သမတ်အဖွဲ့ကြတော့မပြောဘူးစဉ်းစားကြည့်နော်အဲ့ဒီပုဂ္ဂိုလ်ခင်ဗျာနာမည်ဖြတ်ချင်တော့ဟုတ်တယ်မဟုတ်တာပတ်ထားမိမ၃ယောက်ယူတယ်ဆိုပြီးတော့ပြောဟမ်အဲ့ဒီပြောတဲ့လူတွေနဲ့ရင်းနှီးနှီးပေါင်းနေတဲ့လူကဝင်ကြီးအစ်စ်နေထဲမှာပဲမိမဘယ်နှယောက်ရှိသလဲပြောဘူးအဲ့ဒီပုဂ္ဂိုလ်ကပတ်စံကဘလို့ဘယ်ညာပြောတဲ့ပုဂ္ဂိုလ်တွေကဒီဘက်ထဲမှာကျတော့စင်းစစ်မင်းဟိုအဖြစ်မယ်ဆိုတော့ပြောစရာလားဟမ်အဲ့တော့အကုန်လုံးက double standard တွေမဟုတ်နေဘူးလားခင်ဗျားတို့ပြောချင်တိုင်းပြောနေအောင်ပြည်သူတွေအသက်ကအလောက်ကြီးဈေးမပေါ်ဘူးလေအဲ့တော့ခင်ဗျားတို့လောက်ကြတယ်ဟုတ်သလားမဟုတ်သလားဆိုတာစောင့်ကြည့်ထိန်းကြောင်းမဲ့ပြည်သူယုံကြည်ရတဲ့ဥပဒေပညာရှင်များနဲ့ဖွဲ့စည်းထားတဲ့ပြည်တော်စုတရားလွတ်တော်ရုပ်လို့အဖွဲ့ဘယ်နိုင်ငံရေးသမားနဲ့မှမပတ်သက်ဘယ်စစ်တပ်နဲ့မှမပတ်သက်ဘယ်အစိုးရစီးပွားရေးပညာရှင်နဲ့မှမပတ်သက်နောက်စီးပွားရေးသမားနဲ့မှမပတ်သက်ဘယ်ခရိုနီနဲ့မှမပတ်သက်အဲ့ဒီဥပဒေပညာရှင်တွေတီးတဲ့
လောက်လေဥပဒေပညာရှင်နေဟင်ဥမာသူများကိုဒလန်လို့ထိုးချကျင်တော့လေဟန်ညေဦးရှီယာဟာကိုယူပြီးတော့တင်းဖွားထိုးလုံးနေပြီအလုံးမမလို့ရင်အန်ယူဂျီဒီအစိုးရအဖွဲ့မဟုတ်ဘူးဒူဝါလေရှိလာဒီသမရမဟုတ်ဘူးမန်ဝင်းခန့်တန်းဒီဝင်ကြီးချုပ်မဟုတ်ဘူးဥယေမွန်ဒီဝင်ကြီးမဟုတ်ဘူးခမရတို့အထက်မှာအုပ်ချုပ်တဲ့သူရှိသေးတယ်အဲ့တော့ပြည်သူကအဲ့ဒါကိုလက်ခံမှာမဟုတ်ဘူးကျွန်တော်တို့လည်းလက်မခံဘူးဘလုံးမလက်မခံဘူးရှင်းတယ်အဲ့တော့ဒေါ်လာကြီးရှေ့ရောက်ဖို့လို့အတွက်အဲ့ဒီအလွဲတွေအမားတွေအကုန်လုံးပြင်းညီရလက်တွေလို့ရေပြင်ပုံမရဲဘော်တွေကိုရေးလဲလဲကိုထောက်ဖို့လို့ကိုတွေကနောက်ကနေပြီးတော့ဆပ်ပေါ်တာဖြစ်နေအဲ့ဒီ NUG ရဲ့လုံပုံကင်ပုံတွေ CRPH ကလုံပုံကင်ပုံတွေအကုန်လုံးကိုပြန်ပြီးတော့ oversee လုပ်မယ်တရားလို့တော့ဂျုတ်ကနေပြီးတော့ check and balance လုံးမရမယ်မလုံးလုံးမရတော့ဘူးအနေထားကညမဆိုလို့ရှိရင်ကိုယ့်အချင်းချင်းနေကြီးပဲဘယ်သူကထိန်းချောင်းမလဲဆက်ပြီးတော့ထိန်းချောင်းမှရမယ်အဲ့လိုမထိန်းချောင်းရင်ကျွန်တော်တို့ကပန်းနိုင်ဝင်ငန်းကြီးကြတော့မှတက်ကျိုးသွားမယ်နော်ပြစ်မခံနိုင်ဘူးပြည်သူတွေလည်းစိတ်ထဲမကြစေချင်ဘူးအခုလှုပ်နေတဲ့ပွဲရှာသမျှဟာတွေအကုန်လုံးကမအားလာကိုမပြောဘဲနဲ့လှုပ်နေကြတဲ့အုပ်စုတွေခင်ဗျားတို့အားလုံးဗစက်ပိတ်တော့တော်တော့အဲ့ဒါအမှန်ပဲဘုံရံသူကိုတိုက်ကြတော့အေးဖောင်းထုတယ်လို့ထင်နေချင်းဘယ်ချက်လကမှားနေလဲကြိုးကြောင်စီလော်စွာချက်လက်နဲ့လာပြောကြီးလာပြောကြိုက်တယ်လားလာပြောစောင့်နေတယ်ဆောင်နေလာပြောလာအောင်မကွန်မန့်လာရေးလာဘယ်ချက်နဲ့လွဲတယ်လဲဘယ်ချက်နဲ့လွဲနေလဲလာပြောကြီးလာကိုလည်းဘာမှမသိဘူးနိုင်အောင်လဲအချက်လက်နဲ့ပြန်ပြီးတော့မရှင်းနိုင်ဘူးဆိုရင်အလွယ်ဆုံးသုံးလိုက်တာဖောင်းထုတာပဲအေးအားဖောင်းထုတယ်ဆိုတာဒီနောက်တစ်ချိန်မှာအဲ့ဒါဂုံရှိတော့စကလုံးဖြစ်သွားလိမ့်မယ်ငါဘလောက်ဖောင်းထုတ်ပြီးသလဲဆိုတဲ့ပုံမှာမူတည်ပြီးတော့အမှန်တရားတော့ကိုဘလောက်ကြည့်မှန်မှန်ကန်ကန်တဲ့ပြောခဲ့သလဲယက်တီခဲ့သလဲဆိုတာအဲ့ဒါတံပိုးတစ်ခုစံနှုန်းတစ်ခုဖြတ်လာလိမ့်မယ်အဲ့တော့ယနေ့မှစ၍အားလုံးသောပုဂ္ဂိုလ်များညီညွတ်ရေးကိုလက်တွေ့ယခုချက်ချင်းတည်ဆောက်ပါတည်ဆောက်ပါဘုံရသူသူလို့ရှိရင်တွဲပြီးတိုက်နိုင်ရမယ်တိုက်နိုင်ဖို့လုပ်ပါမြေပြင်မှာရှိတဲ့ခေါင်းဆောင်တွေရဲ့အဖွဲ့စည်းတွေကိုတိုက်ခတ်ချင်းတွေယခုချက်ချင်းရပ်ပါဦးဆောင်မှုအဖွဲ့အစည်းဟုနာမည်ခံထားသောအဖွဲ့သူများမူကောင်းပြင်မှာလူကောင်းပြင်မှာစီမံခန့်ခွဲမှုကောင်းအောင်လုပ်ပါကောင်းစားမှုကောင်းပေးပါနမသောတရားဥပဒေအထက်မှာမြည်သူမှမရှိเสียရဆိုရင်သတ်သားတဲ့စီရင်အေးလောလောဆယ်တွလိုင်းကလာမလို့မစီစဉ်ဘူးဆိုလို့ရှိရင်ကျန်တဲ့သူတွေလည်းမပြောနဲ့ဥပဒေဆိုတာကသားတူညီမြတသားတွေဖြစ်ရတယ်လीเนาะအဲ့တော့အခုစွတ်စွဲတိုက်ခိုက်တဲ့ဟာတွေနဲ့ပတ်သက်ပြီးတော့ပရမတ်တချေပြီးခဲ့တဲ့နေ့ကဒေါ်အိုင်ရင်းကိုတိုက်တွန်းကလည်းဟန်ငင်းဦးရှီယာကိုဆွဲထုတ်ပြီးတိုက်တယ်အဲ့တော့တရားဥပဒေသဘောအရဆိုရင်ဟန်ငင်းဦးရှီယာနေယူပြီးတော့တင်လာတဲ့သက်သေသည်မခိုင်လုံအခုလေအဲ့ဒီ၃ယောက်ဆိုတဲ့ကိစ္စနဲ့ထုတ်လာခြင်းသည်မရောတာဘူးကျွန်တော်ရှိကိုပို့လာတာနှစ်ပေါင်းပေါက်နေပြီဖတ်ပြီးတော့လည်းကြည်ရှင်ရှိပြီ
ကဲရှင်းပါမယ်ဆိုတဲ့အချိန်ကျတော့မရှင်းရဘူးတော်လန်ရေးကိုတကယ်အောင်ဖို့စိတ်ဝင်စားတဲ့သူကလိုက်ပွဲမရှာဘူးလိုက်ထိုးမကွက်ဘူးလိုက်မစဲဘူးရှင်းလားအလွယ်တကူလိုက်ပြီးတော့တချို့ဒလန်ဆိုပြီးတော့ထိုးမချဘူးအလွယ်တကူလိုက်ပြီးတော့နာမည်မဖြတ်ဘူးဒီတရားဥပဒေမှာစကားတစ်လုံးရှိတယ်သိလားအဲ့လိုမျိုးမဟုတ်ကဟုတ်ကရေးပြောနေတဲ့သူတွေအဲ့ဒီတရားဥပဒေရဲ့စကားကဘာလဲဆိုတော့တကဘာလုံးမှာလက်ခံထားတဲ့စကားအဲ့ဒါတရားရုံးနေမှာတရားဥပဒေမှာဘာစကားရှိလဲသိလားအပြစ်ရှိတဲ့လူအယောက်တရာမစီရင်လိုက်ရတာထက်အပြစ်မဲ့တယောက်ကိုမှားယွင်ပြီးတော့စုပ်ဖြတ်ချက်ချအပြစ်ပေးပြီးမှာကိုအကြောက်ဆုံးပဲတဲ့အဲ့တော့သိရင်ခုနကပုတ်တက်ခဲ့ရရှောက်တင်ပြီးတော့မတိုက်ခိုက်ဘူးသူများကိုတရှုံလို့ဒလန်လို့မဆွဆွဲဘူးရန်သူရှိရဟာကြီးနဲ့သက်သက်လှုပ်ပြီးတော့တချို့ပါလို့ဒလန်ပါလို့ဆွဆွဲတက်တက်သူသည်ဒါကြီးဒီရန်သူရှိရဟာကြီးကိုယူပြီးတော့တင်လာသေးသည်မခိုင်လုံပါလားဆိုတာသိလို့ရှိရင်ဒါပေမဲ့တိတိကြီးနဲ့လှုပ်တယ်ဆိုတော့တမျိုးပေါ့လေဒါလို့သိရင်တော့ဆက်ရပဲလို့အဲ့တော့ယနေ့ရန်သူကိုတိုက်ဖို့ဆိုရင်အမှန်တရားတော့ရဲရဲကြည့်ပါရဲရဲလှုပ်ပါမလို့ခင်ဗျားတို့သုံးနေတဲ့ခင်ဗျားတို့ပုံမခံဘူးသူဘာသူမြေပြားဥစားမှုတည်းသူဘာသူလို့အကုန်လုံးအမိုက်တွေကိုရှင်းထုတ်သွားလိုက်မယ်အဲ့ဒါရှင်းရှင်းလေးပဲလက်ရှိချင်းပေါ်နေပြီဘာကြောင့်လဲမြေပြင်ကလက်တွေ့မြေပြင်ကလက်တွေ့စိန်ခေါ်မှုတွေကိုမြေပြားကောင်းဆောင်နေသိတယ်ဒါအပြစ်ကိုဘူးလို့ဆိုဖြစ်သွားတဲ့ဟာတွေအကုန်လုံးကိုနော်တိုင်းသားကောင်းဆောင်နေသိတယ်မြေပြားဟာတွေကသိတယ်အဲ့တော့အမြန်ဆုံးပြင်ဖို့လိုတယ်။အေးအဲ့ဒါကိုရှေ့ဆက်ပြီးတော့မိုက်နေမယ်ဆိုရင်တော့ပြည်သူကအဆုံးဖြတ်ပြီးသွားလိမ့်မယ်။ရှေ့ရှေ့လေးပဲ။အဲ့တော့ကျွန်တော်တို့ပြည်သူတွေအခြေခံအကျဆုံးကငါတို့ဒီဒေါ်လာရဲ့ကြီးမှဘာကြောက်ပါတာလဲ။မတရားမှုကိုလက်မခံဘူး။အဲ့တော့မတရားမှုကိုလက်မခံဘူးမင်းအွန်လိုင်းမှာမဟုတ်ဘူး။ဟာကိုယ့်ဘက်ထဲမှာလည်းမတရားမှုတွေလုပ်ရင်ပြည်သူအားလုံးကမမမမရက်ပေးပါအကွာကပြည်သူတွေကိုမျက်စိပိတ်နားပိတ်အမှန်တရားကိုမထွက်ရအောင်လို့မိုက်ပြဆိုးပြကမ်းပြသက်ပြထောင်တဲထဲပြလုပ်တဲ့ခါမင်းပြည်သူတွေအနေနဲ့မပြောတာဒီကဒီဘက်မှာကြတော့လဲအုပ်စုပွဲပြီးတော့ဝိုင်းပြီးတော့တိုက်ခိုက်ကြဆိုတော့ဒါပေမဲ့ပြည်သူတွေပြောစရာရှိတော့ကျွန်တော်ပြောမှရမှာအဲ့တော့လောလောဆယ်မအားလာနဲ့အန်ယူဂျီနဲ့တူတာတစ်ချက်တော့ရှိတယ်အဲ့ဒါကဘာလဲဆိုတော့ပြည်သူတွေကိုအခုတလောဝါဒဖြန့်နေတဲ့မြန်မာပြည်ကနွားသချင်းအဲ့ထဲကလူဖြစ်အောင်အဲ့ဒါကမအားလာလည်းအဲ့လိုပဲလုပ်စီခြင်းတယ်အန်ယူဂျီကလည်းအဲ့လိုပဲဖြစ်စီခြင်းတယ်ဒီလိုပဲမြင်ရအဲ့ဘီသူတွေကိုเนาะဖြစ်စေခြင်းတဲ့ပုံစံချင်းတူတယ်အဲ့ဒါကဘာလဲဆိုတော့နွားသချင်းနွားသချင်းเนาะအဲ့နွားသချင်းကဒီခြေနဲ့ပုတ်ပြီးတော့အောင်မြင်နေတာ2လ3လလောက်ရှိပြီထင်ပါရဲ့ကျွန်တော်အစိုးရကြီးကိုအောင်သူတို့အားသာပါရဲ့မောင်ရဲ့ရှေ့မှာမြင်နေတဲ့အရာမင်းကပြောလို့ဖြူရယ်ဆိုရင်မဲကြိုက်လိုက်ကမမောင်ရဲ့ရှေ့မှာမြင်နေတဲ့အရာမဲတဲ့အရာလေးတစ်ခုကိုမေကပြောလို့ဖြူရယ်ဆိုရင်ဖြူလိုက်မယ်မဲကြိုက်လိုက်ကမဲသဘောပဲပေါ့မေရမေအခုအမျိုးသမီးတယောက်ထပ်ဆိုထားပြီးတော့ DJ ပေါ့အဲ့ဒါအချိန်ကာကြိုက်ပဲအဲ့ဒါပြည်သူကိုထပ်ပြီးတော့နွားသချင်းလောက်တာအမှန်တရားမပြောရအောင်နှုတ်ပိတ်အောင်လုတ်တာနော်လုတ်တာ
လောက်တာအခုအဲ့မအားလာကလေမမမမသူက